မြန်မာနှုတ်ချနယ်ကိုအစဉ်တစိုက်အားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်ယာဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပြီးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်ဖို့အတွက်စာရေးဆရာစိုင်းချယ်ရင်မြေရေးသားထားတဲ့ဘုံမယောင်နဲ့မရဏကုထုံဇလန်းအပိုင်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျောက်တုတ်ဆရာကချက်ကြီးချက်ကြီးဘယ်အချက်ကြီးလဲဒီရွာရဲ့အစွန်ပိုင်းဖျားမှာတယောက်ထဲနေရတူပါဟာမင်းတို့လိုအမောက်ထွက်နေတဲ့စုံကိုခန့်နိုင်နေဆိုတော့သူ့ပညာကလည်းမသေးပါလားအဲ့ဒီစကားကိုကြားတော့တတိယအမေကဝင်ပြောလိုက်တယ်ဆရာကြီးကျောက်သူမျိုးကိုကယ်တင်နိုင်တယ်မဟုတ်လားဟင်စိတ်ချလက်ချတာနေကျောက်ရအောင်ကယ်တင်ပေးပါပါဗျာကျေးဇူးတင်ပါတယ်ဆရာကြီးရဲ့အဲ့ဒီချိန်တီတီကလက်ခုပ်လောဝါတီးလို့ရီမောကပြောလိုက်တယ်မရတော့ဘူးအကုန်နောက်ကျသွားပြီဘာလို့လဲဆိုတော့ကျုပ်တို့ဆရာချက်ကြီးကတေသွားတာအတော့ကြာနေပြီလေဟင်ဒါတော့မင်းတို့ကဘာလို့ဒီလိုနောက်ဆက်ပြီးနှောက်ရှက်နေရတာလဲဒီရွာမှာ तू ကအချောဆုံးပြီးတော့သူတိမ်မဲ့နေရလဲကျုပ်တို့ပညာအစစ်တက်မဲ့နေနဲ့တထက်တဲကြတယ်ဓာတ်တင်နန်းတင်ပြီနက်ခါလဲကြုံကြိုက်တယ်လေအဲ့တော့သူတည်သွားတဲ့အခါကျရင်သူ့အသားကိုစာရင်ပညာအစစ်တက်လို့ရတော့ကျုပ်တို့လည်းပုံမနှုတ်ပြလာမှလေပျောကကအသည့်တစ်ချက်လွတ်သွားပုံရတယ်သူပြောချင်တာတွေကိုစုပြောပြီးရီမောနေတဲ့အခါဘုံမယောင်ကလက်ဆွဲတော့စီးကျင်လုံးနဲ့ရှာလိုက်တယ်မင်းကကျုပ်ရှိမှတော့ပညာအစစ်တက်မဲ့အကြောင်းလူသားစမဲ့အကြောင်းတွေပြောရတယ်ပေါ့လေဟုတ်လားကဲဟာကဲဟာဘုံမယောင်ကပြောလဲပြောရက်လက်ရက်လုံးနေတဲ့အခါပျောကမှကြောက်ကော့ပြီးအဟစ်နေရတယ်တမဲ့လူတယောက်ရဲ့အမြင်မှာတော့တီတီကိုလှည့်ရနေတယ်လို့မြင်နေလိုက်မယ်ဒါကြောင့်ကရကရှိရဲ့မိခင်ဖြစ်သူဟာဘလို့မှမနေသားတော့ပဲဝင်ပြောလိုက်တယ်တော်ပါတော့ဆရာကြီးရေတော်ပါတော့ကျောက်သမီးလေးကိုဆက်ပြီးမရိုက်ပါနဲ့တော့ဟာဒါခမသမီးကိုရက်နေရမဟုတ်ဘူးသူ့ကိုယ်ထဲမှာဆွဲနေတဲ့ပျောကောက်ကိုရိုက်တာစိတ်ချခမသမီးဘာမှမဖြစ်စေရဘူးအဲ့နောက်မှာတော့ဘုံမြောင်ဟာတတိဘက်ကိုပြန်လဲလို့ကျိန်လုံးတရွရွနဲ့ပြောလိုက်တယ်ဒီလူနောက်မှာရှိနေတဲ့မင်းရဲ့ပညာဆက်တွေအကုန်ပြန်သိမ်းစားမရတော့ပါဘူးဘာလို့မရရမှာလဲဘာလို့လဲဆိုတော့သူ့ကိုအခုလို့ဖြစ်အောင်လှုပ်ထားတာကကျုပ်တို့မဟုတ်ဘူးကျုပ်တို့ရဲ့ဆရာချက်ကြီးမသိခင်ကလှုပ်သွားတာကျုပ်တို့ကဆရာဖြစ်သူရဲ့ပညာတွေပြောက်မသွားဆက်လက်ထိမ့်သိမ်းရုံပဲမှန်မှန်ပြောနော်မပြောရင်ဒီမတင်မင်းရဲ့ဘွားနေကုန်းချောက်သွားမယ်အမှန်တိုင်ပြောတာပါကျုပ်ကိုတက်လိုက်နော်ဒီလူနာကပြန်ကောင်းလာမှာမဟုတ်တော့ဘူးပျောကကအထင်သေးတဲ့ပုံစံနဲ့ပြောနေတာကြောင့်ဘုံမြောင်ကတစုံတစ်ခုကိုလေးလေးနက်နက်စဉ်းစားလိုက်တယ်ခဏကြာတော့ဩဒီလိုလားမင်းတို့ဆရာရဲ့ပညာကလည်းမသေးပါလားဒါပေမဲ့ငါပညာကလည်းဒီတိရက်နေမှာမဟုတ်ဘူးဒီတော့မကောင်းမှုတွေကျူးလွန်ပြီအခုချိန်ဆိုငရဲမှာခဏရလောက်ပြီဖြစ်တဲ့မင်းတို့ဆရာကိုဒီရောက်အောင်ငါပြန်ခေါ်မယ်။ကရကရှင်ရဲ့ကိုရက်ကနေမြွတ်ထွက်သွားစား။ဘုံမယောင်ရဲ့စကားစုံစုံချင်းပါပဲ။တတိတယောက်ဘေးကိုလဲကျသွားခဲ့တယ်။ပျောကထွက်သွားတဲ့လက္ခဏာ။ပျောကထွက်သွားတယ်ဆိုပေမဲ့လည်းတခြားအဝေးတနေရာကိုထွက်သွားတာမျိုးတော့မဟုတ်ဘူး။ဘုံမယောင်ကမရဏငရဲမှာရောက်နေတဲ့ချက်ကြီးကိုပြန်ခေါ်မယ်လို့ပြောလိုက်တာကြောင့်စောစောကပျောကစုံမကလည်းအဲ့အနားမှာပဲစောင့်ကြည့်နေတယ်။အဲ့ဒီချိန်ကျန်တဲ့ဆုံးမနှစ်ယောက်ရောက်ရှိလာခဲ့တယ်။သူတို့တာမန်လူတွေကမမြင်ရပါပဲ။ဘုံမယောင်ကတော့ဒိဗ္ဗစကုတ်အင်းနဲ့မြင်နေရတယ်။ဒါကြောင့်ဘုံမယောင်ကအခုချိန်မှသာပညာတဲ့ချက်ကြီးကိုငါအနေနဲ့ဆုံးမနှိမ့်နေနိုင်မယ်ဆိုရင်ဒီအဖြစ်ဖြစ်ကိုကြည့်နေတဲ့ဆုံးမ၃ယောက်လုံးကိုလည်းအလွယ်တကူဆုံးမနိုင်မယ်။ဟုတ်ပြီ။တစ်ချက်ခုံနှစ်ချက်ပြတ်ပဲဘုံမယောင်အဲ့လိုတွေးပြီးတော့
မရဏငရဲမှရောက်နေတဲ့အောင်လဲပညာတဲကိုဆင့်ခေါ်လိုက်တယ်။ဒီဖြစ်ရဲ့ဟာအင်မတန်မှအရှပါပြီ။အကျဉ်းတစ်ထောင်မှတစ်ကျဉ်းလုံးကြုံရခဲ့တာကြောင့်ဆုံးမ၃ရောက်စလုံးစိတ်ဝင်စားနဲ့စောင့်မျှော်ကြည့်ရှုနေပါတော့တယ်။သမီးလေးသမီးသမီးတိရီဘေးကိုလဲကြပြီးတိရီလွတ်သွားတော့မိခင်ဖြစ်သူကလှုံ့လို့လိုက်တယ်။တခါခေါ်လို့လည်းမရနှစ်ခါခေါ်လို့လည်းမရဖြစ်နေတဲ့ချိန်ဘုံမြောင်ကဖခင်ကျောင်းဆောင်ဘဝတောက်တော်ကြီးကိုဆွတ်ပြီးတဲ့ရဲ့ဒဇက်မြိတ်ပေါ်စီလှမ်းပလိုက်တယ်။အဲနောက်ဒဇက်မြိတ်ပေါ်ကနေအောက်ကိုပြန်ကျလာတဲ့ရေကိုလက်ပြန်အနေထားနဲ့ပြန်လဲခေုံလိုက်တယ်။ဒါတော့ဒဇက်လက်ပြန်ရင်အဲ့ဒီရေတဲကိုလက်ဖြားစုံလောက်သာနှစ်လောက်ပြီးတိရီရဲ့မျက်နှာပေါ်စီတောက်ချပလိုက်တယ်။ချက်ချင်းဆိုသူလိုပဲတိရီတယောက်ခေါနုမြအောင်တရလက်နေရကနေလက်ဖြတ်မိနိုးလာခဲ့တယ်။အဲ့နောက်မှာတော့သူ့ရှေ့ရအဖြစ်ပြက်တွေကိုဘာမှနားမလည်တလို့ကြောင်စီစီနဲ့လိုက်ကြည့်နေတော့သမီးလေးတိရအမလေးတိရပြန်လာလို့တော်ပါသေးရဲ့ကွယ်။ဒီဟာဆရာကြီးကိုလည်းကျေးဇူးတင်ပါတယ်။ကျေးဇူးတင်မစောပါနဲ့အောင်။တကယ်ပြောကအစ်စ်ကိုအခုမှစကုတမှာဗျ။ဩဒါနဲ့ကြုတ်ကိုပွဲတပွဲပြင်မရမယ်။ရှင်ဘလို့ပွဲလဲဆရာကြီး။ငရဲမင်းကိုပင့်ဖိတ်ဖို့အတွက်ပွဲပြင်ရမယ်။အုံဒီတလုံးငပြောနှစ်ဖီး၊ကိုရအစုံ၊ယိုကိုမျိုး၊နန့်တာအလင်းတိုင်လေးတိုင်းလက်ဖက်လေးပုံတပြင်းနဲ့ပန်းမျိုးစုံတို့လိုအပ်တယ်။အော်ဟုတ်ဟုတ်ကြုတ်အခုပဲသွားရှာပြီးယူလာခဲ့ပါမယ်။ကောင်းပါပြီ။ဒါနဲ့တိရီရဲ့မိခင်ဖြစ်သူဟာအိမ်ပေါ်ကနေပြပြတလဲပြေးဆင်းသွားခဲ့တယ်။သူ့သမီးလေးနေကောင်းကျန်းမာလာဖို့အရေးကိုစိတ်စောကပ်နေပုံရတယ်။အဲ့ဒီချိန်ဘိုးမြောင်ကသူ့အရှိမမအုံမလဲနဲ့ကြုံကြုံလေးထန်နေတဲ့တိရီကိုကြည့်ပြီးအတွေ့တစ်ခုထုတ်ဝင်လာပြန်တယ်။ဒီပြောကတော်တော်ညံ့များမဲ့ပုံပဲ။ဒီတော့ငါရဲ့လုံရုံလုံနေတိုင်းကုသလို့မဖြစ်သေးဘူး။မာယာဆိုတဲ့အရာကိုဒီနေရာမှာအတုံးချမယ်ဟုတ်တယ်အတုံးချမယ်ဘိုးမယောင်အဲ့လိုတွေးပြီးတိရီအနားကိုကပ်ကမေးလိုက်တယ်သမီးလေးအခြေအနေဘယ်လိုရှိလဲတတ်တာလားတိရီကခေါင်းကိုငင်းပြလိုက်တယ်သူ့ကြည့်ရတာအလွန်မှပင်ပန်းနွမ်းနေနေပုံရတယ်တဲလဲဝေကျွေးကြည့်တော့ကိုကံကံရဲ့အကျိုးလို့သာစိတ်နှလုံးသွင်းထားအရင်ဘဝသူတပားအပေါ်မကောင်းတာလုပ်ခဲ့မိလို့အခုချိန်မှာဝိပြန်လဲခံစားရတာလို့ပဲမှတ်ယူလိုက်ပါသမီးလေးရေဒါပေမဲ့အဲ့ဒီဝိကျွေးတွေကမကြခင်မှာပဲကျေတော့မှာပါဘိုးမင်းအောင်ဟာအဲ့လိုပြောရင်စေးလွယ်အိတ်ထဲကပရိတကုံးနိုင်လို့တီးရီကိုကမ်းပေးလိုက်တယ်ရော့စိတ်ကိုညင်ညင်ထားအနန္နောအနန္နာငါးပါးကိုအာယုံပြုပြီးပရိထိုင်စိတ်နေတိရိယဘာမှပြန်မပြောပေမဲ့ဘိုးမင်းအောင်ကမ်းပေးတဲ့ပရိယောသူ့ရဲ့တုံရင်နေတဲ့လက်နဲ့လှမ်းယူရှာတယ်ပြီးတော့ဘိုးမင်းအောင်ကိုမျက်လုံးလှမ်းကြည့်တော့ဘိုးမင်းအောင်ကအသာပြုံးပြပြီးခေါင်းငိမ့်လိုက်တယ်အဲ့ဒီခါတိရိယမျက်လုံးကိုစုံမိတ်ပြီးအာယုံကိုဆုစည်းကပရိစစိတ်ပါတော့တယ်တိတ်ဆိတ်နေတဲ့တဲ့ငွေထဲမှာပရီတလုံးနဲ့တလုံးထိရိုက်မိတဲ့အတန်ကတတောက်တောင်းနဲ့ကျေလောင်စွာထွက်ပေါ်လာခဲ့တယ်။အချိန်အတော်တန်ကြာပြီးတဲ့အခါမှာတော့ဆရာကြီးဆရာကြီးလိုအပ်တာတွေကိုအကုန်ရှာယူလာခဲ့ပါပြီ။ပြောရင်းဆိုရင်အိမ်မော်တက်လာတဲ့သူကတိရီရဲ့အမေ။အဲ့ဒီချိန်ဘိုးမြောင်ကသူ့ပါးစပ်ရှိမှလမ်းညွှန်းတစ်ချောင်းထောင်ပြလိုက်ယူတာမကပရီထိုင်ဆိုင်နေတဲ့တိရီကိုပါမြင်လိုက်ရတာကြောင့်တိရီအမေလည်းသူပစက်ကိုသူလက်နဲ့ပြန်ပိတ်လိုက်ပြီးတအံ့တော်ဖြစ်နေတယ်။အဲ့ဒီနောက်ခြေသားလုံးလုံးနေလို့ဘုံမရောက်အနားကိုကတ်လာပြီးကိုရော့ပွဲအတွက်လိုအပ်တဲ့ပစ္စည်းတွေကိုကမ်းပေးလိုက်တယ်။ဘုံမရောက်ကလည်းအဲ့ဒီပစ္စည်းတွေနဲ့ကိုရော့ပွဲကိုအမြဲပြည့်စင်လိုက်တယ်။ဖျောင်းနိုင်အမွှေးရံတွေထူးညီပူဇော်ပြီးတဲ့နောက်မှာတော့ဆိုင်ရာဂါရာတပုတ်ကိုယူလို့ငရဲပြည်ကယမမင်းကိုဆင့်ခေါ်လိုက်ပါတော့တယ်။သိမ့်မကြခင်ပါပဲ။တိရိသူပရိစိတ်နေတဲ့လက်နဲ့ဖက်နဲ့ရှိဦးစွာကျင်းမြင်ကိုတစ်ချက်ထူးချလိုက်တယ်။နောက်နှစ်ချက်ဆင့်ကထူးချလိုက်တယ်။အဲ့ဒီအဖြစ်အပျက်နဲ့မရှိမနှောင်းပါပဲ။တ
တီတူလက်ထရပရီကိုဆွဲဖြတ်လိုက်ပါတော့တယ်ပရီကုန်းကပြုတ်ထွက်လာတဲ့ပတိလုံးတွေဟာကျက်မြင့်မော်ကြပြီးလိန်သွားကုန်ကြတယ်အဲ့ဒီအဖြစ်ပျက်ကိုမြင်လိုက်ရတဲ့တီအမေလဲမျက်လုံးပြူမျက်စံပြူနဲ့သာတီကရုတ်တရက်ချင်းအမူအရာပြောင်းလဲသွားတာကြောင့်ဘုံမြောင်ကဘယ်သူရောက်လာတာလဲအဲ့ဒီခါတီရုတ်တရက်ချင်းတမလင်ခွေချိတ်ထန်ကလက်တစ်ဖက်ကခါမထောက်လို့တဖက်ကတော့လက်သီးလက်မောင်းတန်းကမြောက်လို့ပြောလိုက်တယ်။ငါဟဲ့ယမပဲ။မဟာအဝေစီငရဲကငရဲမင်းလား။ဟုတ်တယ်။ငါ့ကိုခေါ်လို့ရောက်လာတာ။အဲ့ဒီစကားကိုကြားတော့အနီးနာကစုံမ၃ယောက်စလုံးအလွန်လက်ဖြတ်ပြီးအာဟောသွားခဲ့တယ်။အဲ့ဒီခိုင်ဘုံမင်းအောင်ကမတိမတာပြောလိုက်တယ်။အထင်သေးတဲ့ပုံစံ။ပမာပခန့်ပုံစံ။တန်ရဝင်တဲ့ပုံစံ။အဲ့ဒီအကြောင်းပြချက်တွေနဲ့နှက်ခမ်းမွေးတွန့်သွားယုံလောက်တာပြုံးပြလိုက်တယ်။ပြီးတော့မှစကားပြန်ဆက်တယ်။ဒီကယမမင်းကိုကျောက်ကမေးစရာရှိလို့ခေါ်လိုက်ရတာပါ။ဘာမင်းမလဲ။မြန်မြန်မင်းဒီလိုပါယမမင်းရဲ့သိစင်းမှတ်တမ်းထဲမှာဒီရွာကချက်ကြီးဆိုတဲ့သူပါသလားဆိုတော့ကိုမေးကြည့်ချင်တာပါ။အဲ့ဒီခါတီရီကမျက်လုံးမိတ်ထားရင်လဝတ်တစ်ဖက်ကိုပေါင်ပေါဖြတ်တင်ထားပြီးတော့ကြက်လန်းနဲ့ဆောက်ရွက်လန်တယ်လို့လုပ်နေတယ်။အချိန်အနည်းငယ်ကြာတော့မှသူ့လဝတ်ဘော်ကိုလက်ညှိုးနဲ့ထောက်ပြီးပြောတယ်။တွေ့ပြီ။ဒီမှာအောင်လန်းပညာတဲ့ချက်ကြီး။ तू ကအခုဘယ်ငင်းမှရောက်နေရလဲ။ဒီကောင်ရဲ့အကုသူတွေကအယံကုန်များတယ်။အောင်လန်းပညာမှာအထုံးပါရမီပါလာတဲ့သူဆိုတော့မကောင်းမှုဒုစရိုက်တွေကသူ့အသက်ထက်တောင်ကြီးနေတယ်။အဲ့တော့မဟာအဝိစိနေရာမှာရောက်နေရပေါ့။ကောင်းပါပြီ။ဒီလိုဆိုအဲ့ဒီငရဲကျနေတဲ့ချက်ကြီးကိုလူပိခဏခေါ်လို့ရမလား။ဘလို့မရဘူး။မရဘူး။လုံးဝမရဘူး။ကျုပ်ကဒီတစ်ခုတော့ကူညီပေးပါ။ဟောဒီလူနာချက်ကြီးရဲ့ပြောကားကိုခံစားနေရတော့တော်တော်ကိုကြပါပြီ။ပညာတရားအထုံးပါရမီပါလာတဲ့သူဆိုတော့သူ့ပြောကားကိုဖျက်ဆီးဖို့ရမလွယ်ကူလောက်အဲ့ဒါကြောင့်ချက်ကြီးကိုခဏပြန်ခေါ်ပြီးသူ့ပြောကားကိုသူ့ကိုယ်တိုင်ပဲပြန်နှုတ်ယူခိုင်းမလို့ပါအချိန်တော်ကြာတဲ့အထိတီရီရဲ့နှုတ်ကနဲ့စကလုံးတွေထွက်မလာအောင်ယမမင်းကတခုခုစဉ်စားတွေးတောနေပုံရတယ်ခဏကြာမှခေါင်းကိုတဆက်ဆက်ညှိရင်ကောင်းပြီသူ့အတွက်အချိန်ခဏတော့ရမယ်ကိစ္စဝိစာပြရနဲ့ကြောက်ပြန်လာခွန်မယ်။ကျေးဇူးတင်ပါတယ်ယမမေ။အဲ့နောက်ယမမေဟာတီရီကိုရီးယားနဲ့ပြန်ထွက်သွားခဲ့တယ်။မကြခင်မှာပဲတီရီရဲ့မျက်နှာကြီးရှုံ့မဲ့လို့မတင်းကပြောလာတယ်။ဘယ်သူလဲ။ငါ့ကိုခေါ်တာဘသူလဲကွ။နေပါဦး။အခုဝင်လာတာကရောဘသူလဲ။ယမမေလှုပ်လိုက်လို့ရောက်လာတာ။ငါ့နာမည်ချက်ကြီး။ဒီစကားကိုကြတော့အနီးနားကစုံမ၃ယောက်စလုံးဒူးထောက်ချကခေါင်းကိုလည်းငုံထားလိုက်ကြတယ်။အဲ့ဒီခါတီရီကစုံမ၃ယောက်ကိုလက်ညှိုးထုတ်လို့ယောက်ျားတန်ကြီးနဲ့ပြောလိုက်တယ်။ကောင်မတွေအတုံးကိုမကြောက်အဲ့ဒီဖြစ်ရကိုမြင်လိုက်ရတဲ့တာမန်လူဖြစ်တဲ့တီရီရဲ့အမေဟာစက်သိမ်းဝန်းကြီးနေထောက်သွားခဲ့တယ်။သူ့အမေမှာတော့တီရီကဘသူမှမရှိတဲ့နေရာကိုကြည့်ပြီးလက်ညှိုးထိုးပြီးပြောဆိုနေရမှာဟုတ်လား။ဒါကြောင့်နေရာတော်ရွှေ့ထန်လိုက်သေးတယ်။ဘုံမင်းအောင်ဟာတခုခုသတိထားမိပြီမဲ့ဟန်ဆောင်ပြီးပြောလိုက်ပါတယ်။အော်မရဏငရဲမှာရောက်နေတဲ့ချက်ကြီး။အခုတော့ကျုပ်ရှို့ရောက်လာပြီပေါ့။ဘာမှအပေါ်တွေပြောမနေနဲ့။ကျုပ်ကိုဘာလို့ခေါ်ရတာလဲ။ပြော။မင်းမှဘာအစွမ်းစားရှိလို့လဲ။ဘုံမင်းအောင်ဟာသဘောကျဟန်နဲ့ရေးလာပြီးနောက်တိရီအမေဘက်ကိုလှည့်လို့ကျုပ်ကိုချက်နဲ့ရမကြီးရတချို့ခူးလာပေးပါအောင်ရှင်အော်ဟုတ်ဟုတ်တိရီရဲ့အမေလည်းဘုံမင်းအောင်ကိုနားမလည်နိုင်တဲ့အမူအရာနဲ့ကြည့်လို့အိတ်အောက်ဆင်းသွားတယ်ပြီးမှမကြီးရလက်တဆုပ်စာကိုခူးယူလာပြီးဘုံမင်းအောင်ကိုပေးလိုက်တယ်ဘုံမင်းအောင်လည်းမကြီးရွတ်တွေကိုယူကလဝနဲ့အုပ်လို့ပုတ်ချီလိုက်ပြီးလက်ကိုပြက်ဖွင့်ပြလိုက်တဲ့အခါမှာတော့လဝရရနေဘရုံးတွေထွက်ပေါ်လာခဲ့တယ်
မကြီးရွက်ကနေပရုံးနေအဖြစ်ကိုပြောင်းလဲသွားခဲ့တယ်။ပရုံးနေအားလုံးတီရီစီကိုပြစ်ထွက်သွားပြီးဝမ်းတုန်ကျပါတော့တယ်။တီရီကိုယ်ထဲမှာဝင်းရောက်ပူကတ်နေတဲ့ချက်ကြီးကလည်းခေသူတော့မဟုတ်ဘူး။ဒီလောက်ပြားတွေဝမ်းတုန်တာတော့တုတ်တုံမှမလို့ခဏကြာတော့မှအေးမင်းအလဲပြီးတော့ငါလဲပေါ့ကွာလို့ပြောရင်ကျဲမြုံကိုလက်ဝါးနဲ့ဖက်နဲ့ပုတ်ချလိုက်တယ်။အဲ့ဒီကဘုံကနေဆိုတဲ့အတန်နဲ့တူကျင်းပြင်အထက်ကိုလူတရက်စာလောင်ပျောက်တော့သွားခဲ့တယ်။အဲ့နောက်ချက်ကြီးကဆက်လက်အစွမ်းပြတဲ့အနေနဲ့လေဘော်ကိုမြောက်တက်သွားလိုက်ပြက်စင်းလာလိုက်လုံနေပါတော့တယ်။ကြီးညာတဲ့ချက်ကြီးဟာအဲ့လိုအစွမ်းပြနေပေမဲ့တာမန်လူရီရဲ့အမိမာတော့စေကျော်တဲ့ရွယ်မင်းကလေးတယောက်ဖြစ်တဲ့တီရီဟာထူးထူးခြားခြားအစွမ်းတကိုးတွေရနေတယ်လို့ပဲတမလူခွေထိုင်တဲ့လေဘော်ကိုတက်လိုက်ဆင်းလိုက်လုံနေတာကိုတွေ့မြင်နေရတယ်။ဒါကြောင့်ကရကရှိရဲ့မိခင်ဖြစ်သူဟာမျိုးလုံးပြူမျက်ဆက်ပြူနဲ့အော်ပီအော်နေပါတော့တယ်ဟဲဟိုဟာတင်းမဟုတ်လားအမလေးဟုတ်ပါတော့ तू ဘယ်လုံးလုံးလေးဝပြည့်နေရလဲဟဲ तू ရှိမှလဲဆရာတယောက်နဲ့တူတယ်ဒါတခုခုတော့တခုခုပဲဒါသွားကြည့်အောင်မထင်မှတ်ပဲအင်ရှိရဖြစ်သွားတဲ့လူမျိုးဟာလေဘောပြက်နေတဲ့တီရီကိုတွေ့လိုက်ရတော့အော်အော်သွားပြီ။အင်ရှိတိကတ်သွားကရက်ကြည့်နေပါတော့တယ်။အဲ့ဒီနှစ်ယောက်ကိုဘိုးမယောင်ကလှန့်တွေ့လိုက်တယ်။ဒီဖြစ်ရက်ကအင်မတန်မှထူးခြားစမ်းကြံနေတာကတည်းကလူသိထင်ရှားဖြစ်ပြီးအကုန်လုံးလမ်းပြောင်းသွားမှကိုစွရင်တာကတည်းကကြောင့်ဘိုးမယောင်ကဝင်ထလိုက်တယ်။ဟဲ့ချက်ကြီးဘေးပညာဘယ်လောက်ထက်တယ်လဲဆိုတာကိုကြောက်သိတယ်။ဒီတော့ဒီလောက်နဲ့ပဲပြန်ရောက်တင်လိုက်စား။ပြောကမှယောဂထောက်လို့ပဲဆိုရလိမ့်မလားချက်ကြီးကပမာပခတ်ပြုံးကတမလူခွေထိုင်းနေပဲအပေါ်ထီကိုမြောက်တက်သွားပြီးတော့အင်ခေါမူးကိုပါဖောက်ထွက်သွားခဲ့တယ်အဲ့ဒီနောက်တဟီဟီတဟာဟာနဲ့အော်ဟိရှိမလို့အင်ခေါတဝိုက်မှာပက်ပက်လဲလှက်ပက်ပြလိုက်တယ်ဟဲတီရီတီရီလေးဝပြက်နေတယ်ကြည့်စာဟုတ်ပါတော့သူဘေးကအစွန်းနေရောက်သွားတာပါလေဟဲအဟိုးစရာကောင်းလိုက်တာနော်ကြည့်ထားကြဒါမျိုးဟာကျုံရခဲ့တယ်ဒူလောဒူလောနဲ့စကားသံတွေကျွတ်ကျွတ်ညံ့နေအောင်ထွက်ပေါ်လာခဲ့တယ်အဲ့လိုပဲတဆင့်စကားတဆင့်နာကြားပြီးတော့ရောက်လာတဲ့သူတွေအားလုံးဒူးနေတည်းဖြစ်ကတီတီတို့ရဲ့အိမ်ရှိမှာရွာသူရွာသားတွေကြစ်ကြစ်တိုးနေပါတော့တယ်အဲ့ဒီချိန်ဘိုးမယောင်တယောက်အိမ်ရှိကိုထွက်လာပြီးတော့အိမ်ခေါင်တဝိုက်မှာပြန်ဝင်နေတဲ့ပညာသက်ချက်ကြီးကိုဆရာကင်စီကြည့်လုံးနဲ့ငေါငေါထူဟာပြောလိုက်တယ်ဟဲ့ချက်ကြီးမင်းအခုချက်ကြီးစိတ်ငက်စမ်းအဲ့ဒီစကားကိုကြားလိုက်ရတဲ့အခါမှာလူတယောက်လမ်းဖြတ်ပြီးမျက်နှာပြတ်သွားခဲ့တယ်။သူကတော့တခြားလူမဟုတ်ဘူး။တီရီတို့အိမ်ရှိမှလူတွေရှုပ်နေရကိုတွေ့တော့ဆက်ဆက်ဆူဆူနဲ့လူကြားတဲ့တိုးကဝင်ကြည့်နေတဲ့ပါဆောင်။ချက်ကြီးကြောက်ပြောနေတာကြားလား။အခုချက်ချင်းအောက်ကိုစိတ်ငက်စမ်းမစင်မုံလုံးဝမစင်မုံငါပညာတွေပြဖို့ကြံသေးတယ်တီရီရဲ့နှုတ်ကနေယောက်ျားကြီးတယောက်ရဲ့အသက်ထွက်ပေါ်လာတာကြောင့်အိမ်ရှိမှာရကြည့်နေတဲ့သူတွေအားလုံးကြောက်နှောင်းနှောက်ဖြစ်တဲ့သူကဖြစ်အံ့ဩလုံးလုံးပါဇက်ကိုလက်နဲ့ပိတ်ကမျိုးလုံးပြူပြီးကြည့်တဲ့သူကကြည်ဖြစ်ကုန်တယ်ဒါပေမဲ့အဲ့ဒီလူတွေအားလုံးထက်ကိုပိုပြီးကြောက်လက်တလုံးလို့ချင်မကမီလက်မကမီဖြစ်သွားတဲ့သူကတော့ဘာစော်သူကတခြားသူတွေနဲ့ရှင်ချက်ကြီးနဲ့ပို့ပြီးရင်းနေကျုံဝင်ခဲ့ပူးတဲ့သူမဟုတ်လားချက်ကြီးကအာရပါရရည်တာမျိုးမဟုတ်ပဲတစ်ချက်ချင်းထင်းငော့ပြီးရည်တာကားစားချက်ကြီးနဲ့တပုံစံနဲ့ပဲအဲ့ဒီတန်ကိုတောက်လျှောက်ကြားနေရတာကြောင့်ဘာဆိုဒူးတွေတုံပြီးဇောချွေတွေပြက်လာခဲ့တယ်အဲ့နောက်အေးဆက်ပြီးတုံတုံရင်ရင်ဖြစ်နေတဲ့လက်နဲ့ချွေးတွေကိုတုံရင်အနောက်လက်ကတီတီတို့အိမ်ကနေချိန်လန်းခတ်သက်သက်နဲ့ထွက်ပြေးသွားခဲ့ပါတော့တယ်ချက်ကြီးကတော့ဘူးမယောင်ရဲ့ပြောစကားကိုလုံးဝနားမထောင်ပဲကလန်ကဆန်လှုပ်နေတယ်။ဒီချင်းနေကြောက်ကြံလာရဲ့လူကြားထဲမှာသူ့အချက်တွေကိုရတော့မယ်။ပညာတူဆရာညီကိုရီရဲ့ရှေ့မှာလဲတိတ်ခါကြပြီ။နမဲ့ပြည့်ရတော့မှကိုသတိထားမိတာကြောင့်ဒီအတိုင်းညင်မနေတော့ပဲစီးလွယ်အိတ်ထဲကတစုံတစ်ခုထုတ်လိုက်တယ်။အဲ့ဒါကတော့အိဆာတရစီမံထည့်ထားတဲ့မြေအိုးငယ်လေးတစ်လုံးအိဆာတရစီမံရလာပုံကလည်းလွယ်ကူတာတော့မဟုတ်ဘူးဘိုးမယောင်ကိုယ်ကခက်ခက်ခဲခဲစီရင်ထားရတာ
ဈေးမစက်ပဲဝယ်လာတဲ့ပကံသုံးလုံးကိုအပေါ်အောက်ဆင့်ထားပြီးတော့မစစ်စီငါးချက်သားကိုအပေါ်ဆုံးပကံထဲမှာထည့်လိုက်တယ်။အလဲပကံလုံးနဲ့အောက်ဆုံးပကံလုံးကတော့အလော့။အဲ့ဒီနောက်ဆိုင်ရမန်းနှံကိုတထောင်ပြည့်အောင်ဆုပ်ရတယ်။ဒါနဲ့အခောက်ရဲ300အတိရောက်လာတဲ့အချိန်အပုတ်နဲ့ရလာတယ်။အခောက်ရဲ900ရောက်လာတဲ့အချိန်မှာတော့အမွှေးနဲ့ရလာတယ်။ဂါရာကိုဆက်လက်ရွတ်ဖက်ရင်အခောက်ရဲ800ရောက်လာတဲ့အချိန်မှာတော့စေးဆောင်ကိုမြင်လိုက်ရတယ်။ဒါတင်တာမကမန်းနှံရွတ်ဆုံနေတဲ့အချိန်အတွင်းမှာလဲချောင်းလမ်းမှုပေါင်းများစွာရှိနေတတ်တာကြောင့်စိတ်ကိုရဲဝံ့စွာထားရသေးတယ်။အချိန်ကြာမြင့်လာတာနဲ့အလျောက်သက်ဆိုင်ရာမန်းနှံကလည်းအခောက်ကြီးတထောင်ပြည့်သွားတဲ့အခါဘိုးမယောင်သူ့အရှိမသုံးလုံးဆင့်ထားတဲ့ပုဂံလုံးတွေကိုတစ်လုံးကြီးစီခွာထုတ်ပြီးနေရာချလိုက်တယ်။အဲ့ဒီအခါပုဂံလုံးသုံးလုံးစလုံးထဲမှာစီတွေရောက်ရှိနေတာကိုတွေ့လိုက်ရပါတော့တယ်။မန်းနှံရဲ့ဩဇာအာဏာကြောင့်အပေါ်ဆုံးပုဂံလုံးတွေရစီတွေဟာအလဲပကလုံးအောက်ဆုံးပကလုံးအထိစိတ်မီရောက်ရှိသွားခဲ့တယ်။ဒီတော့မှအိဆာတေးရစီမံအစီရင်အောင်မြင်ခြင်းဖြစ်ပါတယ်။အပေါ်ဆုံးပကလုံးနဲ့ရစီဟာပီရလာဘမှာဆွမ်းပြီးအလဲပကလုံးနဲ့ရစီရတော့ကာယပယောကတော့မှအဆွမ်းထက်တယ်။အောက်ဆုံးပကလုံးနဲ့ရစီရတော့မြေခုနလောက်အထိဖောက်လို့မြင်ရတယ်။ပုံမင်းအောင်ဟာအိစာတေးရစီမံသုံးမျိုးစလုံးရုံးဝင်ကထည့်ထားတဲ့မြေအိုးငယ်လေးအဖုံးကိုဖွင့်လိုက်ုံနဲ့ချက်ကြီးရဲ့ရည်တန့်ရက်တန့်သွားကထိတ်လန့်ပြီးကြည့်နေပါတော့တယ်။အဲဒီခါဘိုးမယောင်ဟာအိစာတေးရစီမံကိုစီးချိန်လုံးမှာတုံလိုက်ရင်မန်းနဲ့တပုတ်ကိုရွတ်ဆူလိုက်တယ်။ပြီးတော့ချက်ကြီးကိုလှမ်းကြည့်လို့ချိန်လုံးကိုလေးဘောတစ်ချက်ဝှက်ရလိုက်ပါတော့တယ်။ချိန်ရိုက်တန်ချက်ကြီးရဲ့အော်ဟစ်တန်တို့နဲ့အတူတူအင်ခေါင်းနားမှာဝဲပြက်နေတဲ့တီတီတယောက်နေပြင်းမော့ကိုပြုတ်ချသွားခဲ့ပါတော့တယ်။ဟဲ့လုံးချပါအောင်ဟဲ့လုံးချပါအောင်တီတီဘာဖြစ်သွားလဲမသိဘူး။ဟိုမြန်နေပြုတ်ချလာတာဆိုတော့တေဗီနဲ့တူတယ်။အနီးမှာရဲကြည့်နေတဲ့လူတွေအားလုံးပျော့ပျော့ဆူဆူနဲ့တီတီအနားကိုတူးကပ်လာတာကြောင့်ဘိုးမင်းအောင်ဟန့်တားလိုက်ရတယ်။တယောက်မှရှစ်တုံးမလာနဲ့အောင်ဘိုးမင်းအောင်အဲ့လိုပြောပြီးတော့မင်းပြင်းမော်လဲကျနေတဲ့တီရီကိုဆန့်သက်တယ်။တီရီရဲ့ကိုယ်ထဲမှာပျောကလက္ခဏာမရှိတော့ဘူးဆိုတော့ကိုသိလိုက်ရတယ်။ဒါပေမဲ့နှစ်ဖူးကနေခြေထောက်ထိနေရနေတဲ့ကျိန်လုံးအရှူရကြီးနဲ့အမြင့်ကနေပြုတ်ကျတဲ့တန်ကြောင့်ခွေကောက်ကကျိုးနေတဲ့ခြေထောက်နှစ်ဖက်ကိုလည်းတွေ့နေရတယ်။အဲ့ဒီချိန်တီရီရဲ့အမြင့်ကဆရာကြီးကျုပ်သမီးလေးဘယ်လိုဖြစ်ရတာလဲ။ကျုပ်သမီးလေးကိုကယ်ပေးပါဦးရှင်။ရုပ်ပြက်စင်းပြက်မသေးုံတည်းမဲ့ဖြစ်နေတဲ့ကိုယုံတူကိုမြင်ရတဲ့အခါမိခင်တယောက်နေနဲ့ဘလို့မှဖြစ်မဆက်နိုင်အောင်ဖြစ်လို့ရေထုမနာငိုကျွေးနေပါတော့တယ်။ကန်ဆူလာကြည်လားသမီးလေးရဲ့အခုလောလောဆယ်တော့လူနာအရက်ကိုပင်ပန်းနေပြီ။မျောမျောလေးပဲကြံ့တော့တယ်။နောက်ထပ်ပျော့ကကတ်လာတဲ့တံကိုခံနိုင်မှမဟုတ်တော့ဘူး။အခုလိုထွက်သွားတော့ကိုပဲကျေးဇူးတင်ရမလို့တော့ဖြစ်နေပြီရှင်ဒါဆိုကျုပ်သမီးလေးကတသက်လုံးဒီပုံစံကြီးနဲ့ပဲအသက်ဆက်ရှင်သွားတော့မှလားဆရာကြီးရေမဟုတ်ပါဘူးဒီလိုဖြစ်စရာလားနောက်နေ့နေမထွက်ခင်ပါပဲခမရသမီးကိုမိမွေးတိုင်းဖောက်မွေးတိုင်းပြန်ဖြစ်နေစေရမယ်လို့ကြောက်ခရီးပေးတယ်အခုလောလောဆယ်တော့လူနာအရင်ကိုပင်ပန်းနေရကြောက်ဒီတိုင်ခဏပေးနာစီချင်တာပါအဲ့ဒီစကားကိုကြားတော့တီရီရဲ့အမေဟာအတက်တလို့လို့ဖြစ်သွားတဲ့ဆိုမဲ့သူ့သမီးလေးကိုကြည့်ရင်အလွန်ဝမ်းနည်းနေရကြောင့်သမီးဖြစ်သူကိုဖတ်လို့တရှုံရှုံငိုနေပါတော့တယ်ပရိသတ်များရှေ့ဘိုးမယောင်နဲ့မရဏကုထုံဇလံအပိုင်းလေးကတော့ဒီလောက်ပါပဲနော်အပိုင်းကမှာတော့ဘိုးမယောင်ဟာတီရီကိုလူကောင်းပဂရီတယောက်ဖြစ်အောင်ဘလို့ဆက်လက်ကုသပေးအောင်လဲဆိုတော့ကိုတော့ပရိသတ်ကြီးအဆောင်မြအပိနားစင်ပြေးကြပါအောင်နော်အချိန်ပေးပြီးနားစင်ရပြေးခဲ့ကြတော့ပရိသတ်တွေတူကြီးစီ哦ကျေးဇူးအထူးပဲတရှိသလိုစိုင်းရင်ဆရာစိုင်းချဲ့ဒီမျိုးလဲကျေးဇူးအထူးပဲတရှိပါလေရှင်ဒီဇနလေးကိုတိဆက်ပြေးခဲ့တဲ့သူကတော့ကျမတကူမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပြည့်ရှင်ခြင်းကျမ်းမာခြင်းတွေကိုအစဉ်ထာဝရပန်းဆိုင်နိုင်ကြပါစေရှင်